โอ้โหเนเน่เนเน่นี่เราดูเลยป่วยนี่ไอ้บ่ตรีละชีตอวะฟูละဒီဘွေကဆရာလေးဘေညာချက်ပြန်မင်းမကောဥပေစားပေဥပေဟိုင်လာရှိတော့ပထမဘွေမင်းမကောနိုင်သွားတယ်老妹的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 คุณน่ะบ่แม่นบ่နိုင်กว่าบาดนี่7ละบ่กว่าอูมากันไอ้ละไม่ใต้บ่กว่าบ่อูดาบิบကိုယ်စုံမရှိဘူးပြဒီနံပါတ်ကိုယ်စုံရှိလားတိုင်းနေပြဆဲပါဆင်းနေအဲ့လက်ရှိတော့ပါပြီတမန်ကုန်းစင်းနေမှာပါကိုစုံကိုစုံမေးတဲ့ကောင်းတန်သားကြည့်လိုက်နိုင်လက်ကိုစုံမေးတဲ့ကောင်းတယ်အဲ့လောက်လောက်နဲ့တောင်းလာတော့တက်နိုင်ထွေးတက်နိုင်ထွေးလားတက်နိုင်ထွေးဟုတ်လားတက်နိုင်ထွေးလားလာအော်လက်ဆက်ပါလားပါဦးတော့လာအော်တမတ်မမြားသေးပါဦးမင်းမောဘုံစိတ်ညာချမ်းမယ်သိနိုင်ဘူးချမ်းမလားချမ်းမလားလာအော်ဂျုံကိုမတွေ့ဘူးဗျာစားပေးထိန်နိုင်သွားရင်ရပြီသိလားဒီဘက်ကစားပွဲကိုပြန်ဟိုကပို့နိုင်သွားရင် AC ဖြစ်သွားပြီ။အလုံး။ကောင်းလုံးပါလေကွာအဲ့ဒီလုံးကတော့ကိုယ်တွေအတိုင်းပဲ။အားထည့်ပွဲမရှိပါဘူး။ခဏလေးခဏလေး။လက်ဆက်မပါဘူးပြီးပြီဆရာလေးဟိုကစမတော်လေးဆရာလေးဟိုမရဘူးဘူးရမှာဒီလားဆရာမအားထည့်ပွဲမရှိဘူးကိုကျော်ကြီးဟိုလားစမတော်လေးတော့မရဘူးနော်အားထည့်တော့ပွဲရှိကျောင်းစင်းပွဲလေးစတော့ကျောင်းစင်းပွဲစရင်ကျွန်တော်တို့တွားရမှာလေဟောဟောဟောမာကောစာပြည်တရားအမေကတော့တော့မတော်ရဘူးဘူးစာပြည်ဟုတ်တယ်တမမမမရဘူးအဲ့ဒါကြီးစာပြည်မှာတလုံးတူပါပြီဒါတော့ကောင်းလို့ဟိုရွှေအားကောင်းတာ तू ကဆရာလေးကလိုက်အားမကောင်းဘူးသိလားလူနေရာရွှေရာကောင်းတယ်လိုက်အားကျွန်တော်တို့လောက်မရှိဘူးဆရာလေးကပြေးလိုက်ရပါဘူးကျွန်တော်ပြေးရမယ်လမ်းသွားလိုက်ရပါဘယ်တယ်လို့တော့ပြောပါဦးဟုတ်လမ်းသွားလိုက်ပြေးလို့လမ်းသွားတယ်ဟောအဲ့အရင်ပိုက်ဆိုကြတယ်အခုကပိုက်တက်လောက်လိုက်လေးနိုင်ခွဲပါဟာ
他这里弄弄嘛的话哎呀也不会没唱不会没唱不会唱的这里没读的太不会唱好好这么没压力坏了好了坏了坏了哈哦一来呀来三年别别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 别扛把了扛把了了七张那车了家里七张那车扛把的了我们一起学猫叫一起